ချီရကူချိန်မှာဟိုပြောမယ်ဆိုငါ98ကကျွန်တော်ပရိသတ်ကြီးရှိမယ်ကျွန်တော်ရဲ့မိသားစုကြီးရှိမယ်ကျွန်တော်ရဲ့ဒီဆွေမျိုးအတိုင်းဝိုင်းနေရှိမှာเนาะလုပ်ဖို့အကင်ပါတယ်အရန်ကိုပြောဖို့ကောင်းတယ်တကယ်မိသားစုလေးတွေပေါ့เนาะငါ98 1500ကျတော့ကျွန်တော်မှာခုလောတယ်မရှိသေးဘူးကျွန်တော်အဓိကခုချိန်မှာကျွန်တော်အလုပ်ကိုပဲတွေ့ချာအယုံဆိုင်နေတယ်အဲနောက်ပိုင်းနောက်ပိုင်းလုပ်တော့မှခုဒီအရှင်ကားဆိုလည်းပြောမှာဆိုခြာကန်းဆိုဒါကျွန်တော်ရဲ့ပထမဆုံးအရှင်ဇလန်တွေဖြစ်တဲ့အတွက်စိန်ခေါ်မှုတွေရှိတယ်အဲ့အတွက်ကျွန်တော်ဒီကောင်အကောင်းဆုံးပြင်ဆင်နေအတွက်ဒီအလုပ်ဆိုတော့ပဲကောင်းတယ်မှာရှိပါတယ်Your face is shaking. There's a whole lot of good on your mind.ကျွန်တော်တော့ကိုကိုဘယ်တော့မင်းသားလို့မခံဘူးကျွန်တော်တရုတ်ဆောင်ပဲပေါ့နော်တရုတ်ဆောင်ဆိုဟိုဥမာကာရက်တာဟိုဒီထဲမှာဆင်းရဲရမယ်ဆိုရင်ဆုပ်ပြတ်တတ်မယ်ဆိုလည်းဆုပ်ပြတ်တတ်မယ်ကာရက်တာကာရက်တာပါကိုကိုမင်းသားဆိုပြီးတော့အလိုကြီးရောခံယူရမှာရှိပါဦးမှာဟုတ်အာရမ်းကြောပါအဲ့မှာဘာဖြစ်တော့ဒီအဓိကကျွန်တော်ကြိုးစားရဆိုတာလည်းဟိုကျွန်တော်အကောင်းဆုံးကြိုးစားရကြိုးစားအတွက်ပရိသတ်ကဒီကျွန်တော်ရဲ့ကြိုးစားမှုတွေကိုအဲလက်ခံပေးတယ်အတိမတ်ပြုပေးတယ်အတိုင်းမသိပြောပါအဲ့မှာဟုတ်အဲအခုကကျွန်တော်ဟိုဒီတရရမြောက်ဆုံးမှာဆိုတော့အရှင်ဇလန်းတွေပေါ့နော်ထိုင်းရင်မြန်မာရင်ကျွန်တော် Forever BC နဲ့ Forever BC တို့ကနေရိုက်ကြကြည်ထိုင်းနဲ့တရရမြောက်ဆုံးမှာဆိုတော့ဇလန်းတွေကိုကျွန်တော်အခုပြင်ဦးနေမှာရိုက်နေပါတယ်မှာဟုတ်ဟုတ်အရှင်တော့ကဒီဇလန်းတွေမရိုက်ဘူးခင်မှာကျွန်တော်တို့6လတတိပေါ့နော်ထိုင်းရဆရာတွေခေါ်ပြီးတော့ကျွန်တော်တို့6လတတိ training ပေးတယ် training ပေးတယ်ပေးပြီးတော့ဒီ6လ training ပေးပြီးတော့မှဒီဇလန်းတွေကိုစပြီးရေးကြပါဘူးဟုတ်ကဲ့ဟိုအဓိကတော့ကျွန်တော်ကဒီဇလန်တွေရလာဖြစ်တဲ့အတွက်ရုံးနေရတော့ကျွန်တော်ရဲ့ဟိုဒုတိယမိသားစုလည်းဖြစ်တယ်ကျွန်တော်မြေတောင်မြောက်ပေးခဲ့တဲ့ယေရှုရှင်လည်းဖြစ်တဲ့အတွက်ဇလန်တွေရတော့တောက်လျှောက်ကြသွားမယ်ဒါပေမဲ့ဇလန်တွေနားတဲ့အချိန်ဒီမှာဥမာဟိုအပြင်ကအကယ်လို့ရုပ်ရှင်ကားတွေဖြစ်စီတခုခုညူပညာဘယ်လိုမှဆိုပါတော့ကန်းလာရင်ကျွန်တော်ဂျားထဲမှာတော့အချိန်အားလည်းမရှိအောင်လုပ်ချင်ပါတယ်အာပရိသတ်များအားလုံးဟိုခုညီလေးညို့ဆိုတဲ့ character လေးကိုချစ်ပေးတော့ကျေးဇူးအများကြီးတင်ပါတယ်နောက်ပြီးတော့ဆက်ပြီးတော့ကျွန်တော်လှုပ်သွားမဲ့မြို့ပညာလှုပ်တွေကိုလည်းဆက်ပြီးတော့ဒီလိုပဲချစ်ပေးပါအောင်ကျွန်တော်ဒီထက်မကအကောင်းဆုံးအကောင်းဆုံးနေစူးစမ်းရပရိသတ်တွေကိုအကောင်းဆုံးအကောင်းဆုံးနေချပြသွားပါမယ်လို့ပြောချင်ပါခင်ဗျာအားလုံးကျေးဇူးများတင်ပါတယ်